မင်္ဂလာပါရှင်မက်ရှလာ9ရက်နေ့အတွက်မိုးလေဝသခံမှန်းချက်တွေရောတင်ဆက်ပေးတော့မှာဖြစ်ပါတယ်ဒီကနေ့မနက်ပိုင်းဖမ်းယူရရှိထားတဲ့ဂျော်ရူးတိန်မောင်ကြီးမဆောင်းရဲ့တော့ကပလီပင်လယ်ပြင်နယ်မင်္ဂလာပင်လယ်ရောတောင်ပိုင်းတို့မှာတိုင်တန်းတဲ့ရနေတိုင်ထူရနေပြီးရောကျန်မင်္ဂလာပင်လယ်ရောမှာတော့တိုင်နေရဖြစ်ထွန်းနေရတွေ့ရပါတယ်မြမပင်လယ်ပြင်ခံမှန်းချက်ကတော့မြမကင်ရန်ရှောင်းနဲ
ဒီနေ့ထပ်ပိုင်းရန်ကုန်တိုင်းအေရီတိုင်းချင်းမြင့်နဲ့ရင်းပြင်းနယ်မွန်ပြင်းနယ်တို့မှာတိမ်အသင့်အသင့်ဖြစ်ထွားနိုင်ပြီးတော့ကျန်းမြင့်နယ်တိုင်တွေမှာတော့အများအားဖြင့်တိုင်းအထက်နေလို့ခံမှန်းထားပါတယ်။နေ့ဘူးချိန်ခံမှန်းချက်တွေကတော့အမြင့်ဆုံးဘူးချိန်နေနဲ့နေပြည်တော်မှာ39ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်ထိမြင့်တက်နိုင်တယ်လို့ခံမှန်းထားပါတယ်ရှင်။ဆက်လက်ပြီးတော့ပြည်နယ်